ပြည်တွင်းမှာထုတ်လုပ်နေတဲ့မွေးမြူရေးပြားရည်ကိုဂျာကန်နိုင်ငံတွေကတဆင့်ဥရောပနိုင်ငံတွေကိုတင်ပို့နေရကနေတရိုက်တင်ပို့ရောင်းချနိုင်မှုစတင်ပြင်ဆင်နေပြီဖြစ်တယ်လို့စိုက်ပျိုးရေးမွေးမြူရေးနဲ့ဆယ်မြောင်းဝင်ကြီးဌာနမွေးမြူရေးနဲ့ကုသရေးဦးစီးဌာနကနေသိရပါဗယ်မက်လာ15ရက်ကနေပြီးတော့ကောင်စီနယ်မြေစံချိန်ဟိုတယ်မှာပြုလုပ်တဲ့2019ခုနှစ်မြမပြားမွေးမြူရေးမူဝါဒဆိုင်ရာဆွေးနွေးပွဲမှာမြမပြားမွေးမြူရေးရဲ့အလားအလာနဲ့ပတ်သက်ပြီးမွေးမြူရေးနဲ့ကုသရေးဦးစီးဌာနကဒုတိယညွှန်ကြားရေးမှူးချုပ်ဦးအောင်စံထွေးကပြောကြားခဲ့တာဖြစ်ပါတယ်ဥရောပဈေးကွက်ကိုမြမပြားရည်တင်ပို့ဖို့အတွက်မြမပြားရည်ရဲ့အရေးသွေးပိုင်းဆိုင်ရာပြေဝနေဖို့လိုအပ်ပြီးမွေးမြူရည်နည်းပညာပိုင်းဆိုင်ရာတွေပါဖြည့်ဆွက်ဖို့လိုအပ်တယ်လို့မွေးမြူရည်နဲ့ကုသရေးဦးစီးဌာနကဒုတိယညွှန်ကြားရေးမှူးချုပ်ဦးအောင်စံထွေးကပြောပါတယ်။တို့ဌာနအနေနဲ့ EU က GI ဆက်နဲ့ဆက်သွယ်ပြီးမှ EU ဈေးကွက်ထိတင်ပို့နိုင်ရေးကိုကျွန်တော်တို့ကွန်ဂျီဖြည့်ရှင်းဆောင်ရွက်ပြပါတယ်။နောက်အကြောင်းမျိုးမျိုးကြောင့်ကျွန်တော်တို့ဈေးကွက်ကိုရောက်ရှိဖို့ဌာနကလိုအပ်တဲ့အကူအညီတွေနည်းပညာပိုင်းဆိုင်ရာပဲဖြစ်ဖြစ်ဈေးမရှိကမ်းပိုင်းဆိုင်ရာပဲဖြစ်ဖြစ်ဒါတွေကိုကျွန်တော်တို့ထလာရတယ်ပေါ့အဓိကကူညီဆောင်ရွက်ပေးပါတယ်ဈေးကွက်ရောက်ရှိဖို့အတွက် quality ဟန်နေဖြစ်ဖို့လိုတယ် quality မီဖို့ဆိုတော့လက်ရှိဒီတကြွအာနိသင်တွေမရှိဘူးလို့လည်းပျားကြီးမှာရေပဝင်မှုဒီကျွန်တော်တို့လဲဖို့လိုတယ်ပြီးရင်ပျားကြီးရဲ့အရောင်တို့တခြားအရည်သွေးတွေအများကြီးတတ်မှတ်ချက်ရှိပါတယ်အဲ့တော့နည်းပညာပိုင်းဆိုင်ရာဆိုတော့ကျွန်တော်တို့မွေးမြူရေးထုတ်လုပ်တဲ့ဒီပျားစခန်းတွေ house တွေမှာလည်းနည်းပညာပိုင်းဆိုင်ရာလိုအပ်တယ်လို့ကျွန်တော် processing အပိုင်းပါလည်းနည်းပညာပိုင်းဆိုင်ရာလိုအပ်တယ်ဒီပါနိုင်ငံတွေဟာမြမပြားရည်ကိုဝယ်ယူပြီးဥရောပဈေးကွက်ကိုရောင်းချတဲ့အတွက်မြမနိုင်ငံကသာဥရောပဈေးကွက်ကိုတရိုက်တင်ပို့ရောင်းချနိုင်မှာကမြမပြားရည်ရဲ့ဈေးနှုန်းဟာလက်ရှိဈေးနှုန်းထက်နှစ်ဆအထိရရှိနိုင်မှာဖြစ်တယ်လို့ Dash International Development ARBC Company Limited Director ဒေါက်ခင်မြဦးကပြောပါတယ်။နိုင်ငံကြားကို export လုပ်နေတယ်ဆိုတာကအဲ့ဒီနိုင်ငံတွေကအတီးလို့ရှိရတကယ်တမ်းဆိုလို့ရှိရင်ဝယ်လိုက်တာခုနက development ချက်လက်ကလေအတီးလို့ရှိရတယ်ဝယ်လိုက်တယ်ဝယ်ပြီးတော့မှသူတို့က EU ကိုဓာတ်လိုက်ပို့တာဆိုတဲ့အတွက်သူတို့ရတဲ့အမြတ်ဆုံးကအန်တီတို့ဒီရနေပြီးတော့ဟလာဒီကလောက်အားဆိုင်ထုတ်ရတဲ့အမြတ်ဆုံးနေတဲ့သူတို့မှာငဆလောက်သူတို့မှာပူပြီးတော့မှာ export ပဲတဲ့နိုင်ငံတွေကသူတို့မှာအဲ့လောက်အမြတ်ဆုံးရှိပါတယ်အဲ့တော့အန်တီတို့တွေလည်းနောက်ထပ်ဟလာမတော့လောက်ဖြစ်လာမလဲဆိုရင်ငဆလောက်ဈေးတက်သွားနိုင်တဲ့အခြေအနေရှိပါတယ် EU ကိုဒါလိုက်ပို့မယ်ဆိုလို့ရှိတော့နော်ကျိလက်ဒေတာတွေအမှန်တကယ်ဖွံ့ဖြိုးနိုင်မှုဆိုတာကျိလက်ဒေတာမှာနေထိုင်ကြတဲ့ဒေတာကန်တွေဝင်ငွေတိုးတက်ဖို့လိုအပ်တဲ့အတွက်ပြားမွေးမြူရေးအပါအဝင်မွေးမြူရေးကဏ္ဍတွေကိုနိုင်ငံတော်အနေနဲ့တိုးချဲ့ဖို့လိုအပ်တယ်လို့မွေးမြူရေးနဲ့ကုသရေးဦးစီးဌာနကဒုတိယညွှန်ကြားရေးမှူးဦးအောင်စံထွေးကပြောပါတယ်။ကျွန်တော်တို့ပြားကြီးကိုပြီးပါစေခွက်ကိုပို့ခဲ့တယ်ဆိုတာဆယ်စုနှစ်တခုရှိခဲ့ပါပြီ။အဓိကတော့ကျွန်တော်တို့ထိုင်းရယ်ဂျပန်ရယ်တရုတ်ရယ်အဓိကသုံးနိုင်ငံတင်ပို့ပါတယ်။နောက်အဓိကစုစုပေါင်းတင်ပို့တဲ့နိုင်ငံကတော့၉နိုင်ငံလောက်ရှိပါတယ်။တစ်နှစ်မှာကျွန်တော်တို့မက်ထရစ်တန်1500လုံးလောက်ကျွန်တော်တို့ပြီးပါတင်ပို့မှုလုပ်နိုင်ပါတယ်။နိုင်ငံမှာ80ရာခိုင်နှုန်းသောလူကြီးကခြေလက်ဒေသတွေမှာနေထိုင်တဲ့အတွက်ခြေလက်ဒေသခွန်ပြိုးဖို့ဆိုရင်ကြီးလက်ဒေသဝန်ကြီးတိုးပွားဖို့လိုအပ်တယ်အဲ့တော့ကျွန်တော်တို့မွေးမြူရေးလုပ်ငန်းဆိုတာကဒီဝန်ကြီးတိုးပွားရေးကိုဆောင်ရွက်တဲ့နေရာမှာတစိတစ်ပိုင်းအနေနဲ့အထောက်အကူပြုတဲ့လုပ်ငန်းတစ်ခုအဖြစ်ရပ်တည်နေတဲ့အတွက်ကျွန်တော်တို့ပြောင်းဝေးမြူရေးကဏ္ဍကိုလည်းဒီထက်ကိုတက်အောင်မြှင့်ပေးနိုင်မယ်ဆိုရင်ကြီးလက်နေပြည်သူတွေရဲ့ဝန်ကြီးဒီထက်ပို့ပြီးတော့မြင်မလာမှာဖြစ်ပါတယ်မြမပြားရည်ကိုထိုင်းဂျပန်နဲ့တရုတ်နိုင်ငံတွေထံအဓိကတင်ပို့နေရပြီးနိုင်ငံမှာ၉နိုင်ငံကိုတစ်နှစ်မက်ထရစ်တန်ချိန်၃000ခန့်အထိတင်ပို့နေရတယ်လို့စိုက်ပျိုးရေးမွေးမြူရေးနဲ့ဆယ်မြောင်းဝင်ကြီးဌာနမွေးမြူရေးနဲ့ကုသရေးဦးစီးဌာနကနေသိရပါဗျ။လက်ရှိအချိန်မှာဥရောပဈေးကွက်ကိုမြမပြားရည်တင်ပို့နိုင်ရေးအတွက်လိုအပ်တဲ့အတိမတ်ပြုလက်မှတ်တွေရရှိအောင်စတင်ဆောင်ရွက်နေပြီး၂၀၁၉ခုနှစ်ကနေစတင်တင်ပို့နိုင်တော့မှာဖြစ်တယ်လို့စိုက်ပျိုးရေးမွေးမြူရေးနဲ့ဆယ်မြောင်းဝင်ကြီးဌာနမွေးမြူရေးနဲ့ကုသရေးဦးစီးဌာနကသိရပါဗျ။တနိုင်တပိုင်မွေးမြူရေးပြားမွေးမြူဖို့အတွက်မွေးမြူရေးနဲ့ကုသရေးဦးစီးဌာနရဲ့ Dash International နယ် development အဖွဲ့တို့ပူးပေါင်းကချမ်းပြည်နယ်တောင်ပိုင်းမှာမြမခင်မီပြားမွေးမြူရေးလုပ်ငန်းကိုစတင်ဆောင်ရွက်လျက်ရှိပါတယ်။အဲဒီလုပ်ငန်းနဲ့ပတ်သက်ပြီးဆက်လက်ဆောင်ရွက်သွားဖို့စီမံကိန်းအတွက်မြမပြားမွေးမြူရေးမူဝါဒဆိုင်ရာဆွေးနွေးပွဲကိုပြုလုပ်ခဲ့တာဖြစ်ပါတယ်။ဒီသတင်းကိုလွှတ်တော် channel ကတင်ကိုလင်းပေးပို့တာဖြစ်ပြီးကျွန်မအေးအေးလန်ကတင်ဆက်တာပါ။